ဝေမရှိတဲ့လူဟာပို့ပြီးတော့စိုးတဲ့ဘက်ကိုကြောင်းနိုင်တယ်တချို့ကကံကိုကောင်းပါတယ်ကွာကံကောင်းလို့ကဘယ်လိုကောင်းလဲဟုတ်ကဲ့ပါဝိရှာကောင်းပါဖြစ်တယ်ပတ်စံချမ်းသာရင်အန္တရာယ်များပါတယ်ကွာမဟုတ်ဘူးချမ်းသာရင်မိတ်ဆွေပိုများတယ်ဟုတ်ကဲ့ဝင်ဝေလဲပိုများပါတယ်ဘာပြောပြောတယ်အကျစ်ကိုဝင်နဲ့ဝယ်မရပါဘူးကွာဟုတ်တယ်အကျစ်ကိုငွေနဲ့တော့ဝယ်လို့မရဘူးဒါပေမဲ့ငွေရှိရင်တော့ဆွေးနွေးပြီးနေရတာလေငွေရှာဖို့အချိန်ကုန်နေတယ်ကွာမင်းကပြောစရာအချိန်ရောရှိရလားလို့ပြောကြတယ်ဟုတ်ကဲ့ပါရှားပါပြောကြည့်ငွေမရှိရင်ပြောစရာအချိန်ရှိတယ်ပြောလို့မရဟုတ်ကဲ့ပါဒါကြောင့်ငွေချင်းတဲ့ပတ်သက်အဲ့ဒီလိုကောင်းတဲ့အမြင်တွေဆရာတို့ရှိဖို့လိုပါတယ်